ဟိုးလွန်ခဲ့တဲ့950ခုအေဒီလောက်ကလူသားတွေနဲ့အမောင်ကဘာသားတို့ဟာဆုံးမရှိတဲ့စစ်ပွဲကြီးကိုဆင်နွှဲခဲ့ကြပါတယ်။အမောင်ကဘာသားတွေရဲ့လက်ချက်ကြောင့်လူသားမျိုးနွယ်ပြုံးလူနေပါဖြစ်လာတဲ့အခါအာသာဘီယန်နဲ့သူ့ရဲ့မော်ဆရာမာလင်တို့ကဘာမှမတတ်နိုင်ကြတော့ပဲသွေးပြင်မှနီမိုင်းစီမှာညှက်ခံလိုက်ကြရပါတယ်။ဒါမဲ့လူသားတွေနဲ့အမောင်ကဘာမိစားတို့ရှင်တွဲနေထိုင်လို့မရတာကိုသိနေတဲ့အာသာဘီယန်ကနီမိုင်းရဲ့အယုံကြည်ရာဆုံးဆုံးမဂါနိုင်ကာရဲ့အကူအညီနဲ့ပဲရှီယောင်ဝက်တချကြီးမှနီမိုင်းကိုကွပ်မြစ်လိုက်ပါတယ်။ကောင်းပြတ်လိုက်ယုံနဲ့သွေးပြင်မကိုကိစ္စမတုံးနိုင်လို့တဏျာတပိုင်းစီတက်တာထဲမှာဘုရားသခင်ရဲ့နာမတော်နဲ့တင်ထားလိုက်ပြီးသူရဲ့ကောင်း6ယောက်ကိုဘယ်သူမှရှာမတွေ့နိုင်တဲ့နေရာတွေစီမှာဝတ်ထားခိုင်းခဲ့ပါတယ်။လက်ရှိခက်ကိုရောက်လာချိန်မှာ George ကဖခင်ရဲ့စေကိုင်းချက်ကြောင့်ဗမန်ယာတွေကိုစုံစမ်းခြင်းနဲ့တုံးရင်လောက်ပျောက်နေတဲ့ UV ကိုနပန်းဝဲတစ်ခုမှလာခေါ်ခဲ့ရပါတယ်။ပွဲရဲရောက်တော့ UV က George ကိုစိန်ခေါ်လာကြောင်းစင်ပေါ်တက်တီးခဲ့ပါတယ်။ချိုင်းချိုင်းနဲ့ UV ရဲ့မျက်နှာဖုံးကိုချွတ်လိုက်တော့ UV ကဗမန်ယာဖြစ်နေတာမို့ပွဲလာကြည့်တဲ့သူတွေလည်းတချို့တည်းပြေးကြပါတော့တယ်။ဗမန်ယာပုံစံပြောင်းသွားတဲ့ UV နဲ့တိုက်ခိုက်ရင်မတော်တဆတက်မိသွားခဲ့ပါတယ်။UV ကအသိစိတ်ဝင်လာပြီးတော့လူပုံစံပြောင်းသွားခဲ့ပြီးကဘာပြက်ကိန်းကြုံလာတော့မယ်ဆိုပြီးတော့တတိပေးရင်ဆုံးသွားခဲ့ပါတယ်။တငယ်ချင်းကိုကိုယ်တိုင်တက်မိသွားတာကြောင့်စိတ်ထိခိုက်သွားခဲ့ပြီးအရက်ဆိုင်မှာမှောင်နေတဲ့ George ကိုဖခင်ဖြစ်သူလွတ်လိုက်တဲ့ agent နှစ်ယောက်ကလာခေါ်ခဲ့ပါတယ်။ George ကလည်းသူ့ကိုအရေးတကြီးလှမ်းခေါ်ရတဲ့အကြောင်းရင်းမေးကြည့်တဲ့အခါမှာဖခင်ဖြစ်သူကသူတို့လိုပဲအမောင်ကဘာသားတွေကိုနှိမ်နှင်းနေတဲ့အဖွဲ့တစ်ဖွဲ့က George ရဲ့အကူအညီလိုအပ်လာတာကြောင့်သွားကူညီပေးရမယ်အကြောင်းပြောပြခဲ့ပါတယ်။နောက်တစ်ဆင်းမှာတော့ George ကအင်္ဂလန်မှာရှိတဲ့ Osiris ဆိုတဲ့နေရာကိုရောက်လာခဲ့ပါတယ်။အဲဒီမှာ George ကအလုပ်တူတူတွေ့လို့ရမယ်။ Adam, Dr. Owen, Cass နဲ့ Adapto နဲ့တွေ့ဆုံခဲ့ပါတယ်။အဲ့နောက်မှာတော့ရှီတုံးကဘလူးရိုးကောင်းတွေကိုလိုက်ပြရင်းနဲ့ဘလူးသုံးကောင်က New Forest မှာတောင်းကျမ်းနေတဲ့အကြောင်းပြောပြရင်1943ခုနှစ်လောက်ကဘလူးတကောင်ကိုတုတ်တင်ခဲ့တဲ့တပ်ပုံကိုပြခဲ့ပါတယ်။ George ကဦးလေးတို့အတမကြီးလာဘူးလားဆိုပြီးမိတော့အကြမ်းမြင်ဆရာမကြီး Alice ပဲရောက်လာပြီးဘလူးတွေကိုတုတ်တင်ဖို့နဲ့ကဘာပြက်ကိန်းတားဆီးဖို့အတွက်ဆွမ်းအားကြီးဝိညာဉ်တစ်ခုကသူတို့ကိုရွေးချယ်လိုက်ပြီးအသက်ကြီးနှုန်းကိုလျှော့ချစေခဲ့တဲ့အကြောင်းပြောပြခဲ့ပါတယ်။ George ကစိတ်ပူနေတဲ့အရာတွေတကယ်ဖြစ်လာမလားဆိုပြီးမိတော့ Alice ပဲကမင်းမွေးလာတယ်လေဆိုပြီးပြန်ဖြေခဲ့ပါတယ်။George ဖြစ်ပေါ်လာပုံကိုပြောပြရမယ်ဆိုရင်တော့ဒုတိယကမ္ဘာစစ်ပြီးကနေနာဇီတို့ကလည်းစစ်ဆူတောက်တောက်လဲအောင်ရှုံးနေတဲ့အချိန်ပေါ့ဗျာစစ်ရှုံးတဲ့နာဇီတွေကမော်ဆီယာဂရီဂေါ်လီရဲ့အကူအညီနဲ့ရှီအောင်စီရင်တွေကိုတုံးပြီးတော့ကမ္ဘာကိုဖြစ်ဖို့ငနေသားတယောက်ကိုမွေးဖွားစေခဲ့ပါတယ်ဒါမဲ့အဲ့ဒီအချိန်တုန်းကတော်စုံနာဇီလောက်ကြံရေးတမလော့စတာကရောက်လာပြီးတော့နာဇီတွေကိုတိုက်ခိုက်ပြီးဖမ်းဆီးလိုက်ပါတယ်အဲလစ်ပတ်နဲ့ George မွေးစားဖေဖြစ်တဲ့ပေါမော့ခါဘရွန်ကအဲ့ဒီတုန်းကတော့ငရဲပြီးကနေမွေးလာတဲ့ George ကိုကိစ္စလာတုံးကြတာပါဒါမဲ့ဘရွန်ကတခုခုကိုသိမြင်သွားပြီးနောက်မှာငနေသားလေး George ကိုမွေးစားလိုက်ပါတယ်ဖြစ်ဖြစ်ဒီအားလုံးကိုတည်သွားတဲ့ George ကတော့ဖခင်ဖြစ်သူကသူ့ကိုမွေးစားဖို့လာတာမဟုတ်ပဲတတ်ဖို့လာရင်းနဲ့ကြက်လိုက်တာကြောင့်စိတ်ကူသွားခဲ့ပါတယ်။တခုသောဖခင်အကြောင်းကိုတော့ Web Blue ကရောက်လာခဲ့ပြီးဘုန်းကြီးတွေကိုတက်ဖြတ်ခဲ့ပါတယ်။အဲ့ဒီထက်ကဘုန်းကြီးတပါးဟာစကားမပြောနိုင်ပါဘူး။နီမိုင်ရဲ့ဥကောင်းထည့်ထားတဲ့တစ်တာကိုဖုန်းတော်ကြီးတွေရဲ့နှုတ်ရှာပါဇက်နဲ့ရွတ်တဲ့ကာလာကသာဖွင့်စေတာကြောင့် Web Blue ကစိတ်မရှိပဲဘုန်းကြီးရဲ့ပါဇက်ကိုဆွဲဖြတ်ပြီးတော့ကိုရိုင်းကာလာရွတ်ခဲ့တာမျိုးတစ်တာဖွင့်လာပြီးနီမိုင်အစ်စ်ပြန်ရှင်လာခဲ့ပါတယ်။နောက်တစ်ရက်မှာ George တို့လည်း Blue ဖမ်းဖို့လာခဲ့ကြပါတယ်။ဒါမဲ့ထင်ထားသလို Blue ကိုလာဖမ်းတာမျိုးပဲနဲ့အတန်ရဲ့လူတွေက George ကိုဝိုင်းတိုက်ခိုက်ခဲ့ကြပါတယ်။ငယ်သားဖြစ်နေတဲ့ George ကို Brown ကမတက်ခဲ့တာမူအဒန်ကရှင်းပြဖို့လမ်းခေါ်လိုက်တာပါ George ကိုကောင်းဖြတ်ကာနီမှာ Blue တွေကအဒန်ရဲ့လူတွေကိုလာတိုက်ခိုက်သွားခဲ့ပါတယ်တနေရာမှာတော့ Nimon က Web Blue ယူလာပေးတဲ့သူ့ရဲ့ခန္ဓာကိုယ်ကိုပြန်ဆက်ပြီးနေနေခဲ့ပါတယ်ကျန်တာဆိုလို့ဘယ်လက်တစ်ဖက်တည်းပါ George ကလည်းရေထဲကနေတက်လာပြီး Blue တွေကိုလှမ်းကြည့်နေတော့ Blue တို့ကောင်ကပေါ်လာပြီးတော့တိုက်ခိုက်ခဲ့ပါတယ်တခြား Blue တွေလည်းရောက်လာတော့တိုက်ရင်းလိုက်ရင်းနဲ့နောက်ဆုံးမှာ George က Blue သုံးကောင်လုံးကိုကိစ္စတုံးပေးလိုက်ပါတယ်ဒဏ်ရာရင်းနဲ့အရန်ပင်မဲသွားတဲ့ George လည်းတတိလက်သွားချိန်မှာကာတစီကရောက်လာခဲ့ပါတယ်George ကိုလာခေါ်သူကငရဲပြည်ကနေလူပြည်မှာပေရင်လာဟောစားနေတဲ့ George ရဲ့ညီမ Alice ပါ။ Alice ကညစာချစ်ကြွေးရင်းနဲ့ကဘာပြက်ကင်းရာ George ကြောင့်မကြခင်မှာဖြစ်လာတော့မဲ့အကြောင်းပြောပြခဲ့ပါတယ်။အဲချိန်မှာပဲ M11 တပ်ဖွဲ့ကအိမ်ထဲရောက်လာပြီးတော့ George ကိုတိုက်ခိုက်နေတော့ Brown ကလာခေါ်ခဲ့ပြီး Ban ဆိုတဲ့ M11 တပ်ကောင်းဆောင်နဲ့မိတ်ဆက်ပေးခဲ့ပါတယ်။သွေးပြင်းမကပြန်ပေါ်လာတော့မှမို့ Web Blue ရှာမတွေ့သေးတဲ့နောက်ဆုံးတစ်တာကိုသွားရှာဖို့ George နဲ့ Ban တို့ကအလုပ်တူတူလုပ်ရမှာပါ။ George ကတော့ Alice ကိုပါခေါ်ချလာခဲ့လိုက်ပါတယ်။ Osiris ကိုရောက်ရောက်ချင်းမှာပဲ Alice ကအာယုံတွေရလာပြီးခေါင်းတွေကိုက်လာခဲ့ပါတယ်။တခြားသူတွေကအဆောက်အုံနဲ့မဝင်ခင်မှာ Alice ကဝင်သွားလိုက်တော့ပုံမှန်ပြက်တက်ခံထားရတဲ့အလောင်းတွေနဲ့ပြစ်နေတာကိုတွေ့လိုက်ရပါတယ်။ Alice ဘက်ရဲ့အလောင်းကိုတွေ့တော့ Alice ကဝိညာဉ်ကိုစင့်ခေါ်ပြီးစကားပြောခဲ့ပါတယ်။ Alice ဘက်ကနီမိုင်းပြန်ပေါ်လာပြီးဖြစ်တာကြောင့် George ရဲ့ကံကြမ္မာကလည်းပြန်ပေါ်လာပြီးဆိုပြီးပြောရင်းနဲ့ရန်သူရှိနေသေးတယ်ဆိုပြီးပျောက်ကွယ်သွားခဲ့ပါတယ်။အဲဒီချိန်မှာ Web Blue Order ကြောင့် George လည်းလိုက်သွားခဲ့ပါတယ်။ Web Blue နဲ့တိုက်ခိုက်နေတုန်းမှာနီမိုင်းကပေါ်လာပြီးတော့ကဘာကိုအတူတူအုပ်ဆိုးဖို့လာနာချခဲ့ပါတယ်။ George ကတနက်နဲ့ပြန်ပြစ်တော့ Ban ကိုတိမိကာနီဖြစ်သွားခဲ့ပါတယ်။တခုခုကြောင့် Ban ကသူ့ကိုသူစေတလုံးထိုးလိုက်ပါတယ်။အလုံးပြန်ဆုံတော့ George က Web Blue အကြောင်းရှင်းပြခဲ့ပါတယ်။ Alice ကလေးဘွားတော်ကနတ်တငယ်တွေဟာ Alice ကိုကူသွားကြပြီး Alice နေရာမှာ Web Blue ကိုပြန်ထားခဲ့ပါတယ်။အဲ့ဒါကိုသိတဲ့ George က Web Blue ကိုရောက်အောင်ဖော်ထုတ်ခဲ့ပြီးတော့ Alice ကိုအိမ်ပြန်ခေါ်လာစေခဲ့ပါတယ်။အကြောင်းအရာကိုဆက်ဆက်တွေးကြည့်တော့ Web Blue က George ကိုကလေးစားချေချင်နေတာပါ။နီမိုင်ကကဘာဖြစ်ဖို့အတွက် Web Blue ကိုတုံ့ချနေတာလည်းဖြစ်နိုင်တာမို့ George တို့လည်းခေါင်းဆားနေကြပါတယ်။နီမိုင်ကတော့ဆုံးမရရဲ့အကူအညီနဲ့ခန္ဓာကိုယ်ကိုပြန်ဆက်လိုက်ပြီးတက်ပြန်ရှင်လာခဲ့ပါတယ်။Web Blue George ကိုကလေးစားချေချင်ရတာက Web Blue ကလူသားဘဝကိုတောင်းတနေခဲ့ပြီးတော့ချစ်စရာကလေးတယောက်ဖြစ်ကြီးပြင်းလာမှာကို George ကတန်ချောင်းနဲ့အပူကပ်ပြီးဖမ်းခဲ့တယ်လို့ Web Blue ဖြစ်တဲ့တစ်လုံးနေစီခဲ့တာကြောင့်ပါ George Ban နဲ့ Alice တို့ကအလူကျော်ဆိုင်ထဲမှာလှုပ်ထားတဲ့လျှော့ဝက်စကန်တစ်ခုကိုရောက်လာပြီး Brown နဲ့အတူတူနီမွိုင်းရဲ့အကြောင်းကိုလေ့လာရင်းနီမွိုင်းကခန္ဓာကိုယ်စိတ်ပိုင်းပြည့်စုံမှသူ့စွမ်းတွေကိုပြန်ရမယ်ဆိုတာသိခဲ့ရပါတယ်အဲဒါကြောင့် Brown က George ဦးကောင်းပေါ်ကဂျိုးတွေကိုအတူဖြတ်ထားတာဖြစ်ပါတယ်လျှော့ဝက်ခန်းထဲမှာရှိတဲ့ George ကဘာကြောင့်သူ့ကိုမွေးစားခဲ့တာလဲဆိုပြီး Brown ကိုမေးတော့
ပရောင်ကလည်းဂျော့ရှ်ရဲ့ဆွမ်းအားတွေကိုကောင်းတဲ့နေရာမှာပဲတုံးချစေခြင်းနဲ့အကြောင်းပြန်ပြောပြခဲ့ပါတယ်။ဒါမဲ့ဂျော့ရှ်ကတော့သူ့ကိုလူသက်လက်နဲ့ဖိအောင်ဖန်တီးထားတာဆိုပြီးတော့ဘရွန်ကိုပြန်ပြောပြရင်ခန်းထဲကနေထွက်သွားခဲ့ပါတယ်။ဂျော့ရှ်ကဓာတ်လီကားတွေကိုဝင်သွားတဲ့အခါမှာပေါ်ကိုပြန်မတက်ဘဲဟိုအောက်တီဆင်းသွားပြီးတော့ဆုံးမဘာဘာယာကနဲ့တွေးခဲ့ပါတယ်။နေမိ
ပေးလိုက်ပါတယ်ဘာဘာယာဂါကမျိုးလုံးကိုယူဖို့လုပ်နေတော့ George ကနီမိုင်ကိုရှင်းပြမပေးမယ်ဆိုတာကြောင့်တိုင်ရင်ခိုင်ရင်နဲ့မျိုးလုံးမပေးရင်ချစ်တဲ့သူတွေအားလုံးတေးတာကိုမြင်ရပါစေဆိုပြီးချိန်စာတိုက်လိုက်ပါတယ်အဲနောက်မှာတော့မြောက်လျှက်ဝက်ခံတဲ့ပြန်အောင်လာခဲ့ပြီးနီမိုင်ရှိမဲ့နေရာကိုပြောပြလိုက်ပြီး George Ben နဲ့ Alice တို့ကဝက်သက်ချာကြီးရှိရာကိုလာလိုက်ကြပါတယ် Alice က Ben ရဲ့မျက်နှာပေါ်ကအမှားရွက်တွေကြောင့်မေးကြည့်တဲ့အခါမှာဘန်ကသူတို့တခါဆက်စင်ရေးသွားစဉ်ကကြားတကောင်ရဲ့တက်ခိုက်တာခံရပြီးသူတို့ကောင်သာဒံယာရီနဲ့အသက်ရှင်ကျန်ခဲ့တဲ့အကြောင်းပြောပြခဲ့ပါတယ်။တောတစ်ခုကိုဖျက်ပြေးရချိန်မှာတော့အယိုးစုတွေကလာတိုက်ခိုက်ခဲ့တာမျိုးပြန်ချခဲ့ရပါတယ်။ဘန်ကပုံစံပြောင်းမလို့ဖြစ်လာတာကြောင့်စေးမြန်ထိုးလိုက်ရပါတယ်။ညီမိုင်ကသွေးတွေအားလုံးပြန်ရပြီးမြောက်ကဘာသားတွေကလည်းအောင်ပွဲခံဖို့ရောက်လာကြပါတယ်။ကာနိုင်ကာနဲ့ညီမတွေရောက်လာတော့ညီမိုင်ကတက်ပြစ်လိုက်ပြီးကာနိုင်ကာကိုတော့ George ကဘာလုပ်လဲဆိုတာသိအောင်လုပ်ဖို့ပြောခန့်လိုက်ပါတယ်။အဲ့ဒီချိန်မှာပဲ George ကတနတ်နဲ့လမ်းဆိုတာမျိုးညီမိုင်ကောင်းတစ်ချမ်းပွင့်သွားခဲ့တယ်လို့အမောင်ကဘာသားတွေလည်းတချို့တည်းလက်ပြေးပါတော့တယ်။ဒီမိုင်ကဘာတက်ကိုတီထောင်မယ်ဆိုပြီးထွက်သွားချိန်မှာ Alice ကရောက်လာတော့အစိတ်ချုံနဲ့ပြစ်ခံလိုက်ရပါတယ်။ Alice ကိုကယ်ဖို့တဲ့ကနိုင်ကာက Bluffin ဆိုတဲ့နေရာကကမ်းမတစ်ခုစီတွားခိုင်းခဲ့ပါတယ်။ဘန်ကမယုံဖို့တားမိမဲ့ George ကတော့ Alice ကိုကယ်ဖို့ရအောင်တွားခဲ့ပါတယ်။ကမ်းမရဲ့အကူနေကြီးထဲမှာအာသာပြင်ကိုတစ္ဆာဖောင်းမိတာကြောင့်ချုပ်ခံထားရတဲ့မော်ဆီယာမာလင်ရဲ့အလောင်းရှိနေပါတယ်။အလောင်းကိုဖွင့်လိုက်တာနဲ့မာလင်ကပြန်တို့ထလာပြီးတော့ Alice ကိုအနာပြအောင်လှုပ်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ Ben နဲ့ Alice ကိုအိပ်ပျော်စေပြီး George ကအာသာပြင်ရဲ့မျိုးဆက်ဆိုတာကိုပြောပြခဲ့ပါတယ်။မျိုးဆက်ပြတ်သွားပြီလို့ယူဆထားတဲ့အာသာပြင်မှာလူမသိသူမသိသမီးတယောက်ရှိနေခဲ့ပါတယ်။သမီးကငရဲနတ်ဆိုးနဲ့ချက်ကြိုက်ခဲ့ကြပြီး George ကိုမိဖွားခဲ့တာပါ။လူသားတစ်ဝက်ဖြစ်နေတဲ့ George ကအာသာပြင်ရဲ့သွေးသားဖြစ်တာကြောင့် Benny နဲ့မဆိုကဘာကိုအုပ်စိုးမဲ့ဘီရင်ဖြစ်ရမယ်ကြောင့် Marlin ကရှင်းပြလိုက်ပါတယ်။အဲ့လိုပဲညီမိုင်ကိုတတ်နိုင်တဲ့သူကလည်း George တယောက်ထဲသာရှိပါတယ်။ညီမိုင်ကိုတတ်နိုင်တဲ့အာသာပြင်ရဲ့ဓာတ်ကိုယူလိုက်တဲ့အခါမှာမိနဂါစီးပြီးတော့သူကိုယ်တိုင်လူသားတွေကိုတုတ်တင်နေတဲ့ပုံရိပ်ကြောင့်ဓာတ်ကိုလွတ်လိုက်ပါတယ်။ Marlin ကလည်းဘီရင်ဖြစ်မဲ့သူမရှိတာကြောင့်အယိုးကြောင့်ဖြစ်သွားပြီးတော့ငှက်ပုံစံဖြစ်ပြောင်းသွားခဲ့ပါတယ်။နီမိုင်ကတော့ကာယောကကြီးကိုဖန်တီးလိုက်ပြီးဘရွန်ဒိုရှိတဲ့နေရာကိုပါဖြစ်စည်းသွားခဲ့ပါတယ်။ဘန်ကလည်းဓာတ်ကိုဘာလို့မယူခဲ့လဲမေးတဲ့အခါမှာ George ကဓာတ်ကိုယူလိုက်တာနဲ့ကဘာကိုတုတ်တင်မဲ့သူကသူကိုယ်တိုင်ဖြစ်သွားမှာမို့လို့မြူလာခဲ့တဲ့အကြောင်းပြောပြလိုက်ပါတယ်။ဘရွန်ဒိုတိုက်ခိုက်ခံရတာကိုသိလိုက်တာနဲ့ချက်ချင်းလိုက်လာခဲ့ပေမဲ့အကုန်လုံးခိနေခဲ့ပါပြီ။ဘရွန်ရဲ့လောင်းကိုမတွေ့တာမို့အိုဆန်ရဲ့ဖျားချောင်းကိုလာခဲ့ကြပါတယ်။ဝက်ဘလူးနဲ့ George တို့ပြန်လည်တိုက်ခိုက်နေရင်နီမိုင်ပေးထားတဲ့အစွမ်းတချို့ကြောင့်ဝက်ဘလူးကအယံကျန်းနေပြီး George ပဲခံနေရပါတယ်။ဖះเจ้าတဏျာကပြူကြလာခဲ့ပြီးတော့ဘန်ရဲ့ခြေောက်ကိုပြီးသွားတဲ့အခါမှာကြော့တီးခံရတာကိုမြင်တဲ့ဘန်ကဒီတကာမှာတော့စီမထိုးတော့ပဲတမန်ကြဖြစ်ကိုပြောင်းလဲစေခဲ့ပါတယ်။ကြော့နဲ့ဘန်တို့နှစ်ယောက်ပေါင်းပြီးပြင်ကြပေမဲ့ဝက်ဘလူးကိုမနိုင်ခဲ့ပါဘူး။အဲ့ချိန်မှာနီမိုင်ကရောက်လာပြီးတော့ဝက်ဘလူးကိုပေးထားတဲ့စွမ်းကိုနှုတ်ယူလိုက်ပြီးတတ်လိုက်ပါတယ်။ကြော့ကိုပြင်လှုပ်စေပြီးသူနဲ့တူတူအုပ်ဆိုးကြမယ်ဆိုပြီးတော့နီမိုင်ကပြောပေမဲ့ကြော့ကလက်မခံခဲ့ပါဘူး။အဲဒါကြောင့်မြောက်ကိုပြစ်ချလိုက်ပြီးတော့ဘင်းအာသာရဲ့တင်းကြိုင်းနဲ့ဓာတ်ကိုပြလိုက်ပါတယ်။ကြော့ကဓာတ်ကိုမြူတဲ့အခါမှာမျက်စိရှိမှရင်ဘရွန်ကိုတတ်ပြစ်လိုက်ပါတယ်။အဲဒါကြောင့်ကြော့ကဓာတ်ကိုဆွဲထုတ်လိုက်ပြီးတော့နီမိုင်ကိုတတ်ဖို့လှုပ်ခဲ့ပါတယ်။ဒါမဲ့ဓာတ်ကိုဆွဲထုတ်လိုက်နိုင်တာကြောင့်အာသာပြင်ရဲ့အယိုးစုကမီးလောင်သွားခဲ့တယ်လို့ကြော့ကလည်းငဲသားပုံစံကိုပြောင်းသွားခဲ့ပြီးတော့မြောက်တကားဝကိုဖွင့်ပေးလိုက်တယ်လို့ဖြစ်သွားခဲ့ပါတယ်။မြောက်ကဘာကအကောင်ကြီးတွေလည်းထွက်လာကြပြီးတော့မြို့ကိုစတင်ဖြစ်စည်းပါတော့တယ်။လူပြန်ဖြစ်သွားတဲ့ဘန်ကထူးကြည်စံနဲ့ George ကိုတတ်ဖို့ချောင်းနေတော့ Alice ကဘရွန်ရဲ့ဝိညာဉ်ကိုစင့်ခေါ်ပြီး George ကိုငြိမ်းချမ်းရေးတရားဟောလိုက်ပါတယ်။ကြော့လည်းအသိဝင်လာပြီးနီမွန်ရဲ့ခေါင်းကိုဖျက်လိုက်တာနဲ့မြောက်ကဘာကနေထွက်လာတဲ့အကောင်တွေလည်းမြေကြီးထဲပြန်ဝင်သွားကြပါတယ်။စကားတွေများနေတဲ့နီမွန်ရဲ့ခေါင်းကိုတော့ George ကမြောက်ကဘာထဲပစ်ချလိုက်ပါတယ်။တာဖာနှစ်ယောက်လည်းငြိမ်းချမ်းရေးရသွားပြီးတော့ George ကလည်းသူ့ကြောင့်လာတဲ့သမားကြီးဘရွန်ကအဖေတယောက်ဖြစ်လိမ့်မှာသွားတာကိုတီးသွားခဲ့ပါတယ်။ George ရဲ့စိတ်ရင်းမှန်ကိုတီးလိုက်ရတဲ့ဘန်ကလည်း Sibling ကိုလွှတ်ပစ်လိုက်ပြီး George ကိုတတ်ဖို့မကြိုးစားတော့သလို Alice နဲ့လည်း Okay သွားခဲ့ပါတယ်။6လကြာပြီးချိန်မှာ George တို့၃ယောက်ကလည်းလူစိုးကိုင်းတစ်ခုကိုတွားနိုင်နေခဲ့ပါတယ်။အဲဒီမှာရှိတဲ့ဖန်ပေါင်းကြောင်တစ်ခုထဲမှာတွေ့လိုက်ရတာက Antio Sapien ဆိုတဲ့သရဝါဒကောင်ဖြစ်နေတာကြောင့် George နဲ့ဘန်လည်းမျိုးလုံးနေပြူးသွားရင် Heywan ရုပ်ရှင် Part 1ကပြီးသွားခဲ့ပါတယ်။လူကြီးမင်းတို့လည်းခေါင်းပေါ်မှာဂျူလာလာလေးထွက်ချင်းမမကြီးတွေကိုရွေးချယ်လိုက်ကြပါအဆုံးထိနားဆင်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။